မင်္ဂလာပါခင်ဗျာပေါက်ကွဲလက်နက်ပစ္စည်းတွေဖြစ်တဲ့မြေမြုပ်မိုင်းတွေနဲ့စစ်ကြံလက်နက်ပစ္စည်းတွေဟာပေါက်ကွဲလို့ရှိရင်ပြင်းပြင်းထန်ထန်တရားရစီနိုင်အသက်တည်ဆုံးစေနိုင်ပါတယ်ပေါက်ကွဲလက်နက်ပစ္စည်းတွေနဲ့ပတ်သက်လို့ဒီဘက်မှာတော့အနေရကင်းတဲ့အပြုအမူတွေအကြောင်းကိုမျှဝေပေးချင်ပါတယ်အနေရကင်းတဲ့အပြုအမူတွေကတော့တန်လျက်ဖြစ်စရာပစ္စည်းတွေချင်းကပ်ခြင်းမပြုလုပ်တာထိတွေ့ကြံတွေဖို့မကြိုးစားတာမရှုကြည့်ဖို့မကြိုးစားတာတုံးနဲ့ထိုးကြည့်တာထူရိုက်ကြည့်ဖို့မလုပ်တာစတာတွေဖြစ်ပါတယ်မိမိကိုယ်တိုင်ဘေးကင်းလုံခြုံမှမိမိမိသားစုဝင်တွေကိုဆက်လက်စောင့်ရှောက်နိုင်မှာမဟုတ်ပါလားခင်ဗျာ